ဟယ်လိုမင်္ဂလာပါပရိသတ်ကြီးလာလာကြီးရဲ့ movie review season အနေဖြင့်လည်းကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ရွေးချယ်ထားတဲ့ movie review လေးကတော့ web comic တစ်ခုအခြေခံပြီးရိုက်ကူးရတဲ့ psychological thriller အမျိုးအစားကားလေးပဲဖြစ်ပါတယ်ခင်ဗျာ keyboard gay group memory လေးတယောက်ဆောင်ထားတဲ့စီးလေးဆိုလို့မမပါဘူးခင်ဗျာဆောင်သူကြီးလို့ခေါ်တဲ့ကောင်မလေးတယောက်ကစိုးမှရှိတဲ့ဘယ်ကယွန်းအမျိုးသမီးအထက်တန်းကြောင့်ပြောင်းလာတာနေပြီးတော့ထူးဆန်းတဲ့မဲပေးစနစ်ရှိတဲ့ game တစ်ခုမှပါဝင်လာဖို့ဖြစ်ပေါ်ခဲ့ရပါတယ်တလားတစ်ခါမေးပြီးခဲ့ရပြီးတော့ F အဆင့်ရတဲ့လူကကြားလုံးရဲ့အနိုင်ကျင့်ခံရဖို့တာဂက်ဖြစ်လာပြီးတော့ main guest တယောက်ဖြစ်တဲ့ဘူနာကကံမကောင်းစွာနဲ့ပဲ F ရခဲ့ပြီးတော့တာဂက်တယောက်ဖြစ်လာခဲ့ပါတယ်ခင်ဗျာ။ဆောင်စုကြီးတယောက်သူမရဲ့အခက်ခဲရတွေလွတ်မြောက်အောင်ကြိုးစားဖို့နေတဲ့ဒီ pyramid game ကိုအဆုံးသက်သွားအောင်ဘယ်လိုလုပ်သွားမလဲဆိုတာတွေကိုဒီရုပ်ရှင်ကားတွေမှာကြည့်ရှုခံစားရမှာဖြစ်ပါတယ်ခင်ဗျာ။ ongoing series ဖြစ်တဲ့အပြင်အပိုင်း18မိုင်ပါဝင်ပြီးတော့အပတ်စဉ်ကြာသာ reading တိုင်းမှာကြည့်ရှုခံစားရမှာဖြစ်ပါတယ်ခင်ဗျာ။ဒီနေ့ပြောပြပေးသွားတဲ့စီးရီးလေးရဲ့နာမည်ကတော့ Pyramid Game ဆိုတဲ့စီးရီးလေးပဲဖြစ်ပါတယ်ခင်ဗျာအဆုံးထိနားထောင်ပြီးရတဲ့အတွက်အကုန်လုံးကျေးဇူးတင်ပါတယ်နောက်ထပ်နောက်ရီမှာပြန်လည်ဆုံးလို့ရပါမယ်ခင်ဗျာအားလုံးပဲတက်တာ판을 바꾸자고 했잖아 널 판단하는 건 내가 아니야 게임이지 난 그럼 그냥 피라미드를 쳐 부술게